Hello အားလုံးမင်္ဂလာပါဒီနေ့တင်ပြပေးမယ့်အကြောင်းအရာကကျွန်တော်တို့ဒီ lithium battery ကိုအသုံးပြုပြီးတော့ mini inverter လေးတစ်လုံးစောက်ပေးတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဒီစောက်ပုံလေးကိုတောင်းဆိုထားတဲ့သူတွေအတွက်ကိုကျွန်တော်မျှဝေပေးလိုက်တာပဲဖြစ်ပါတယ်ကျွန်တော်တို့ကပထမဆုံးလိုအပ်မယ့်အရာလေးတွေကတော့ဒီ12 volt တူ220 volt inverter ကဲ့ရဲ့ကျွန်တော်ဒီ lithium battery ရဲ့ BMS ကဲ့အဲ့ဒါအဓိကလိုအပ်တာပေါ့နော်ပြီးတော့နောက်ကျွန်တော်တို့ပထမဆုံးဒီ lithium battery တွေကိုရှစ်လုံးတွဲကျွန်တော်တို့ support တွဲပါမယ်ဒီ support တွဲဆိုတာလဲကိုကြိုက်နှစ်သက်ရ battery အလုံးရေပုံမူတည်ပြီးတော့ဒါတွဲလို့ရတယ်ပေါ့နော်ကိုက MA များလီ battery ကြာရှည်သုံးလို့ရလီဖြစ်ပါတယ်เนาะအချိန်များများကိုကသုံးကြည့်เนาะဘက်ထရီကိုအလုံးကြီးများများတွဲပြရမှာဖြစ်ပါတယ်ကျွန်တော်ကတော့6လုံးတစ်တန်း6လုံးတစ်တန်းနဲ့3တန်းဆို12ပုံပေါ့12.6ပုံပေါ့အဲ့ဒါကိုတွဲမှာဖြစ်ပါတယ်6လုံးတစ်တန်းကိုကျွန်တော်ပယ်တွေတွဲပါတယ်ပယ်တွေတွဲပြီးမှတည်းရင်ဒီ12ပုံဖြစ်မှာပေါ့နော်ကျွန်တော်ကတော့ဒီဘက်ထရီ9300 mAh ပါပြီးသား sport range ကိုသုံးတယ်သူကဒီတဲဆောင်ရတယ်လွယ်တယ်အသုံးပြုရတာလည်းရိုးရှင်းတယ်ဂီယာလည်းချက်ပါတယ်ကျွန်တော်တို့အားပြည့်ပြည့်သလိုsupport တွဲတာလေးရတော့မစိုးအမှန်တခုရှိတာကျွန်တော် support ကအလောက်တိတ်ပြီးတော့များမတွဲတော့တိတ်တော့မလှဘူးပေါ့ဗျာဒီ support လေးကဒီကျွန်တော်တို့ကြာဆိုရင်တော့ပူတယ်ဗျပူတဲ့အတွက်ကြောင့်မလို့နာပြီးတော့ကျွန်တော်တို့စော်ပေးရတယ်เนาะသူကဟိုအများကြီးတိုက်ရိုက်စော်လို့တိတ်မကောင်းဘူးအဓိကတော့ကျွန်တော်ကဒီ inverter လေးကိုတိစောက်ခြင်းရဲ့ရွေချက်ကကျွန်တော်ခဲတူဖို့တော့ဖြစ်ပါတယ်ကျွန်တော်တို့ခဲစော်ရတာကျွန်တော်တို့အလုပ်တော့ကြတော့ခဲစော်ဖို့အဓိကဖြစ်တယ်ခဲစော်ဖို့အဓိကရွေချက်နဲ့ဒီကားလေးကိုတိစောက်ဖြစ်တာပါကျွန်တော်ရင်ဆုံး support တွဲမယ် support တွဲပြီးရင်ကျွန်တော်တို့ဒါ12ဖို့ဖြစ်အောင်လုပ်မယ်ပေါ့နော်
1S 2S 3 ဒီ PMS ကတ်ထည့်တယ်ပေါ့ PMS ကတ်ဘာလို့ထည့်လဲဆိုတော့ PMS ကတ်ဆိုတာဒီကျွန်တော်ဒီဘက်ထရီကိုစီမံခန့်ခွဲပေးတယ် charging အတွင်းတဲ့အပိုင်းကိုစီမံခန့်ခွဲမယ် charging ကနေဒီဘက်ထရီကနေသုံးမဲ့အရာကိုပြန်ပြီးတော့စီမံခန့်ခွဲပေးတဲ့ကောင်လေးဖြစ်တဲ့အတွက်ဒီကတ်ကိုလေးမဖြစ်မနေထည့်ရတယ်เนาะကျွန်တော်က20ရေပဲသုံးတယ်ဘာလို့20ရေသုံးလဲဆိုတော့ဒီ PMS ကတ်ကဒီဘက်ထရီ MA ပုံမူတည်ပြီးတော့လိုက်ပြီးတော့ MPH ကိုထည့်နေစီရလိုတဲ့အရာဟုတ်ပါဘူးအဲ့ဒါလေးအမှန်မှားမှာဆိုလို့ဒီ PMS ဆိုတာဘက်ထရီကိုဘက်ထရီ charging နဲ့ဘက်ထရီ charging ပြန်ထုတ်တဲ့ digital ကိုစီမံခန့်ခွဲပေးတာဖြစ်တဲ့အတွက်ဘက်ထရီကိုသုံးမဲ့ဘက်ထရီပုံမူတည်ပြီးတော့လိုက်ပြီးတော့ဒီဘက်ထရီကိုအကြီးကြီးလိုက်ထည့်နေကြမလိုပါဘူးဆိုတော့ကျွန်တော်တို့ဒီမှာ PMS ကတ်ကိုဖတ်တွဲမယ်ဆိုလို့ရှိရင်ဒီမှာ 1S 2S 3S 1S ဆိုရင် 3.7 volt ပေါ့နော် 40.2 volt ထားကိုကျွန်တော်တို့ပထမဆုံးသူမှာ 0 စရယ် 1S က 2S က 3S ဆိုတော့ပါမယ်ကျွန်တော်ပထမဆုံး0စထည့်တယ်ပြီးရင် 1S ကိုထည့်မယ် 1S ထည့်ပြီးဒီ7.4 8.4 volt အဲ့ဒါကိုထည့်မယ်ဗတိအပြည့်နေလည်းခဲဆော့တာပဲသတိထားဗတိအပြည့်ရဲ့အခါကျလို့ရှိရင်စောရတာကျွန်တော်အမှားမခံဘူးခဲကောက်ကိုလည်းအရင်အပူချိန်များလို့ရှိရင်အဆင်မပြေဘူးအမေများတဲ့အခါကျရင် lithium ဗတိကအခက်မသိထလောင်နဲ့ထိတယ်ပါတယ်ပေါ့နော်ဒါကြောင့်မသတိထားပါဒီမှာ 1S 2S ပါပြီးသားပါ 1S 2S ဆိုတာဒီကတ်မှလည်းရေးထားပြီးသားပေါ့နော် 2S ဆိုတာတော့ကျွန်တော်တို့ခုနကဒီ12volt ဒါ6လုံးတွဲတယ်ပေါ့နော်6လုံးတွဲတယ်ဆိုရင်ဒါ 1S ပဲရှိပါသေးတယ်အဲ့ဒီ6လုံးအပေါင်းတို့တွဲလိုက်ရင်7.4ပေါ့နော်7.4ဆိုလို့ရှိရင်ဒါ 2S ဖြစ်သွားပြီ 2S ကိုတစ်ပင်ထုတ်ရပါတယ်ပြီးရင်3ရကြတော့ကျွန်တော်ဒီအတွက်ကတက်ပါပြီးသားပေါ့ 3S တွဲလိုက်မယ်ပြီးရင်သူ့မှာ 12.6 ပေါ့နော်ဒီစနစ်သက်မှာ6ဖို့ထုတ်ဖို့အတွက်ဟိုမှာ plus နဲ့ minus နဲ့ပြထားတယ်အဲ့ဒါလေးတက်ရင်ကျွန်တော်ဒီဘက်ထရီကိုကောင်းကောင်းသုံးလို့ရပြီနော်ဒီနေရာမှာရေးကြည့်တာ PMS လေးကိုမဖြစ်မနေထည့်ပါဒီ BMS လေးထည့်ပြီးကျွန်တော်တို့ BMS ထည့်ပြီးပထီပိုင်းကဒါစိတ်ချရတယ်နေတာရှိပြီအဲ့တော့ကျွန်တော်တို့ဒီ inverter ကတ်ကို inverter လို့ကတ်လို့ပြောလို့မရသေးဘူးပေါ့နော်ကျွန်တော်တို့ off grid ပေါ့ကျွန်တော် off grid ဆိုတာ charging စနစ်မပါသေးဘူးဒီဒါ off grid ကိုတက်ဆင်အောင်ဖြစ်ပါတယ် off grid လို့ပြောတဲ့နေရာမှာဒီကတ်က high frequency ဖြစ်တဲ့အတွက်ပြီးတော့သူကpure sine wave လည်းမစစ်ဘူးကျွန်တော်တို့ဒီ inverter မှာကpure sine wave ရယ် square wave ရယ် modify wave ရယ်ပေါ့နော်ကျွန်တော်တို့က square wave ဖြစ်တဲ့အတွက်ချိန်နှုန်းက AC လုံးဝမစစ်ဘူး AC မစစ်တဲ့အတွက်ကြောင့်မို့တတိထားပြီးတော့တက်ဆင်ရတယ်ပေါ့နော်ကျွန်တော်အရင်ဆုံးဒီကတ်ကဘယ်လိုလုပ်လို့ဆိုတော့အရင်စမ်းကြည့်မှာပေါ့နော်သူက high voltage လို့ပြောထားတယ်2မီတာတွေနဲ့အမှန်မပြဘူးဘာလို့လဲဆိုတော့ကျွန်တော်တို့2မီတာတွေက AC စစ်မှသာနေသူကအမှန်ဖတ်ပြပေးတာပြီးရင် voltage ကတ်သက်ထားတာတွေလည်းရှိတာပေါ့နော်2မီတာကျွန်တော်မီတာကတော့1000ထိရတယ်ဆိုတော့အဆင်ပြေတယ် voltage ကတော့300ကျော်တယ်ဒါပေမဲ့လှုပ်ဆွဲလိုက်ရင်ဒီကောင်ကထိုးတော်ထိုးကြတဝက်လောက်ထိုးကြသွားတယ်ဒါကြောင့်မလို့သုံးနေရတာသူ့မှာဂျမ်မာတွေပါတယ်130 220 380ဒါမျိုးဂျမ်မာတွေပါတယ်ကူးလို့ရတယ်ကျွန်တော်တော့ပထမတော့130ကိုထားသေးတယ်ဒါပေမဲ့လှုပ်ဆွဲတဲ့ခါကျတော့ကျသွားလို့ဆိုပြီးတော့220မှာပဲထားပြတာဒီကကလေးကယူရှင်းပါတယ် plus နဲ့ minus နဲ့ပြထားတယ်ငုံကြီးနေရာမှာကျွန်တော်တို့ပတိတွက်ပြရမှာပြီးရင်ဒီဘက်အထွက်နေရာမှာကကျတော့ဒီ plus minus မပါတော့ဘူးအဲဒီအတွက်ကကျတော့ AC ပေါ့နော်ပြီးကျွန်တော် socket တက်မယ် socket တက်ပြီး battery indicator တက်မယ်တက်ပြီးရင်အပေါက်ဖောက်ပဲပေါ့နော်အပေါက်ပါညာဖောက်ပြီးဒါကျွန်တော်လုပ်လိုက်ပါ
ပြီးကျွန်တော်တို့ကက်ကိုထိုင်ပညာချပြီးတော့တခြားလေးကျွန်တော်ဒီကက်နဲ့ပတိနဲ့မထိအောင်ဖောက်ရမှာပေါ့နော်ဒီနေရာမှာတစ်ခုပြောချင်တာလေးတစ်ခုရှိပါတယ်ဗာလဲဆိုတော့ဒီကက်ကပစ္စည်းတိုင်းသွားသုံးလို့မရပါဘူးတကယ်ပြောတာပါဒါပစ္စည်းတိုင်းသွားသုံးလို့မရဘူးကျွန်တော်တို့ဘာပစ္စည်းတွေသုံးလို့ရလဲဆိုတော့ကျွန်တော်တို့ဒီ AC မှာကျွန်တော်တို့လောက်ကသုံးလို့ရှိတယ် entertain လုပ်ရပြီး capacity လုပ်ရပြီးလို့ရှိရင် resistance လုပ်ရပေါ့နော်အဲ့ဒီလုပ်လို့ရှိတဲ့နေရာမှာကျွန်တော်တို့ခုခံမှု compacting များတဲ့ resistance လုပ်တွေမှာဒါလျင်ဒီကောင်ကသုံးလို့တော်တော်လေးအဆင်ပြေပါတယ်ကျွန်တော် resistance လုပ်ဆိုတာဘာလို့လဲဆိုခုခံမှု compacting များတဲ့လုပ်ကိုဆိုလိုတာပါဆိုတော့ဘယ်လိုပြောမလဲကျွန်တော်တို့ခဲကောက်တို့ဥပမာသမင်းပေါင်းလို့ပြီးရင်မီးဘူးတို့ပေါ့နော်အဲ့ဒီခါဒီမှာတော်တော်များများသုံးလို့အဆင်ပြေပါတယ်ကျွန်တော်ဒီ entertain လုပ်ပေါ့နော် entertain လုပ်လဲ coin ပါပဲဒါပေမဲ့ coin ဆိုပေမဲ့သူကကျတော့ဒီ insulation အပေါ်မှာတုတ်ထားတဲ့အတွက်ကြောင့်သူကခွေးဓာတ်ပတ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီသမင်းပေါင်းတို့မီးဘူးတို့ coin တွေကျတော့ခွေးဓာတ်ပတ်ထားခြင်းမရှိဘူးသူကကျွန်တော်တို့ resistance တိုးရင် current တိုးတယ်နော်အခုချိန်မြင့်လေအန်ဒီယာမြင့်လေပေါ့နော်ကျွန်တော်တို့ဒီသမင်းပေါင်းတို့မီးဘူးတို့ကျတော့ဒီလုပ်တွေလည်းမတူပါဘူးဒါကြောင့်မလို့ပန်ကာတို့ဒီကျွန်တော်တို့ isolation ပါတဲ့ခွေဓာတ်ပတ်ထားတဲ့ point နဲ့ပတ်သက်တဲ့ဟာမျိုးတွေကိုအထူးမသုံးသင့်ပါဘူးလုံးဝမသုံးသင့်ပါဘူးပြီးရင်ကျွန်တော်တို့ဒီမီးလုံးမီးကြောင်းတွေမှာ LED နဲ့ပတ်သက်တဲ့ဟာတချို့ဟာတွေသုံးလို့မရပါဘူးမရဘူးဆိုတာကျွန်တော်တို့မီးသီးသုံးနေတယ်ဆိုလို့ကျွန်တော်တို့အရင်ကမီးသီးတွေဖြစ်တဲ့ဖန်မီးသီးတွေအကောင်တွေဆိုရင်တော့ကောင်းကောင်းသုံးလို့ရပါတယ်ကျွန်တော်တို့တခုစမ်းထားတာတွေတခုရှိတာတက်တောင်းလုပ်လေးပေါ့နော်ကျွန်တော်တို့ adapter နဲ့ထိုးသွင်းရလေးလုပ်လေးလို့ဆိုလို့ရှိရင်တော့အဆင်ပြေတယ်ကျွန်တော်လက်တော့စမ်းမသုံးအောင်လေးပေါ့လို့ဆိုတော့ဒီကျွန်တော်လက်တော့က adapter ဝယ်ရတဲ့ရှာလို့မဆိုင်ရလို့မသုံးဖြစ်တာပါကျွန်တော်တို့ဒီ12ဘုတ်နဲ့ဖွင့်တဲ့ပန်ကားတွေပေဖုံးဝသွင်းတာတွေကတော့အကောင်းကောင်းကြီးအသုံးပြုလို့ရတယ်ခုနကကျွန်တော်ပြောတဲ့ဟာ coin ပေါ့နော်ကျွန်တော် entertain လုပ်ဖြစ်တဲ့ဒီ coin ပေါ်မှာ isolation ပါတဲ့လုပ်တွေနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်ဒီကောင်သုံးလို့အဆင်မပြေဘူးဒါလေးကိုမှတ်ထားစေချင်ပါတယ်လုံးဝတော့မလုပ်ပါနဲ့ဒါလောင်လိမ့်မယ်ပန်ကားတွေဆိုမရပါဘူးပန်ကားဆိုတာဒီဝါဆိုင်ကိုစင်မှာရတဲ့အရာတွေပဲဖြစ်တယ်ဒါမျိုးတော့မလုပ်ပါနဲ့ပန်ကား air cooler အကုန်တူတူပါပဲဒါမျိုးတွေသွားပြီးတော့မဆန်းပါနဲ့ဒီဟာလေးလိုရတဲ့ရေချက်ကလည်းကျွန်တော်တို့ခုလိုမီးရမ်းပြတ်တဲ့ကာလမှာကျွန်တော်တို့ကခဲကောက်ကိုအသုံးပြုပြီးလှုပ်လို့ရတာဖြစ်တဲ့အတွက်မီးပြတ်အရမ်းပြတ်လဲကျွန်တော်မှာ inverter ရှိတယ် inverter တစ်ခါလေး inverter တော့အားမခံဘူးinverter တော့မှပဲမနိုင်တဲ့အနေအထားလေးတွေမှာအရေးပေါ်အနေနဲ့အသုံးပြုတဲ့ပစ္စည်းပဲဖြစ်ပါတယ်ဒါကိုမိစေကိုလည်းအရေးပေါ်အသုံးပြုတဲ့အနေနဲ့ပဲအသုံးပြုစေချင်ပါတယ်ခုဒါကျွန်တော်တို့ inverter ကိုအထိုင်ချမယ်ဘာညာပေါ့နော်လုံးမယ်ကန့်ပဲခွာမယ်ပတိကိုလည်းအထိုင်ချမယ်ဒါဒီနေရာမှာတခုပြောချင်တာတခုကတော့ကျွန်တော်ကတော့ဒီကိုမှရှိတဲ့ဟာလေးနဲ့ဒါလုပ်ပြပေးရဖြစ်ပါတယ်မိတ်ဆွေတို့ကကိုမှဒီအရာပေါ်မူတည်ပြီးတော့ဒီပုံစံလေးကိုကြီးကြီးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်လိုက်လို့ရပါတယ်ကျွန်တော်တို့ဒါအခုဆိုရင်ဖုန်းဝါးလဲသွင်းလို့ရပြီခုနကကျွန်တော်ပါဝါဘတ်နေပါလိအာသင်တာလည်းပြဿနာမရှိဘူးကျွန်တော် adapter တွေပါလိလောင်ရင်းပြူကြီးလည်းမရှိဘူးဒီ step down နဲ့ပတ်သက်တဲ့ပစ္စည်းလေးတွေတော်တော်များများအဆင်ပြေတယ်ပေါ့နော်ဒါတော့ဆိုမဆိုးပြောရမယ်ကျွန်တော်ခဲတူတယ်ကျွန်တော်ခဲဆော်တဲ့သမားဆိုတော့ကျွန်တော်ကဒီခဲဆော်တာတော့ကျွန်တော်2နာရီ3နာရီ2နာရီလောက်ကလေးခဲဆော်လို့ရတယ်ဒါကကျွန်တော်တို့ဘက်ထရီကနေပြီးတော့ AC ကျွန်တော်တို့ဘက်ထရီကနေ220ဗို့ဖြစ်ကိုကတ်ခံပြီးတော့ပြောင်းတယ်ဒါ upgrade system ပေါ့နော် upgrade system ကျွန်တော်တို့ charging သွင်းတဲ့ system ပါသေးဘူး charging သွင်းတဲ့ system အတွက်ကိုထပ်ကြည့်ပေးပါခုနဗီဒီယိုလောက်မှာကျွန်တော်ပြောခဲ့သလိုပဲ charging သွင်းတဲ့ system ဖြစ်ဖို့အတွက်ကို BMS ထည့်ထားတယ် BMS ကဘာလို့ထည့်လဲဆိုတော့ BMS က charging သွင်းတဲ့စနစ်ကို charging ပြန်ထုတ်တဲ့စနစ်နှစ်ခုစလုံးအလုံးလုံးပေးတဲ့ဖြစ်တဲ့အတွက်ဒီ
BMS ကကိုထည့်ထားခြင်းဖြစ်ပါတယ်ထည့်ထားရင်ပြီးတော့ကျွန်တော်တို့ဒီမှာ12ဖို့ပြင်မယ်ကျွန်တော်က5ဖို့ adapter နဲ့အားသွင်းတယ်နော်သူကဒီကျွန်တော်တို့ adapter charging သွင်းတဲ့နေရာမှာလည်း20 ampere ထက်ပိုပြီးတော့သွင်းလို့မရတယ်လို့ဒီပတိတရားနဲ့အားပြန်ထုတ်တဲ့နေရာမှာလည်း20 ampere ထက်ပိုပြီးတော့သုံးလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော် BMS က20 BMS ကိုသုံးထားလို့ဖြစ်ပါတယ်။အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အထူးသဖြင့်ကျွန်တော်အကြံပေးချင်တာတစ်ခုကတော့ပန်ကာကျွန်တော်တို့ဒီပန်ကာ coin နဲ့ပတ်သက်တဲ့အရာဝတ္ထုတွေမသုံးစေချင်ပါဘူးဒီကတော့ခဲကောက်သုံးမယ်။ဘာမှကွန်ပတီများတဲ့အပူချိန်များတဲ့အလုပ်တွေသုံးမယ်ဆိုရင်ဒီကောင်လေးကကောင်းကောင်းသုံးလို့ရတဲ့အခြေအနေပဲဖြစ်ပါတယ်အားလုံးအဆင်ပြေပါစေညွှန်ပါတယ်အားလုံးကျေးဇူးတင်ပါတယ် bye